ောင်တန်းကြီးတွေရှူတိုင်းတင်နေသည်ရေတခေါ်ဆိတ်ဆန်းရလာပြီးပကြီးရေလို့မမီမွေတောင်ရဆိုင်ခင်းများစွာဆူဆိုင်လန်းဝေစီပွဲပွဲမုံကြီးယူလင်းတွေပြောင်းဆိုင်ချစ်သည်ကြီးငိမ့်ချမ်းမုံကြီးရောင်းစင်တွေစီကားလို့နေပြီကံလေးနထ23ခုနဲ့တက္ကသိုလ်ဝင်စာမေးပွဲပထမနေ့မြန်မာဘာသာကိုတနင်္သာတိုင်းဒေသကြီးမြစ်ခရိုင်တနင်္သာမြို့နယ်အထက်ကတနင်္သာရေးစာစစ်ဌာနထဲမှာမိုင်လာရှိရင်းနေ့နာနဲ့9နိုင်ချင်းကစပြီးတက္ကသိုလ်ဝင်တန်းကျောင်းသူကျောင်းသားများ183ဦးတို့ကကိုဗစ် -19 ရောဂါကာကွယ်ရေးနည်းလမ်းများနဲ့အညီအီချင်းစွာစတင်ပြည့်စုံကြောင်းသိရှိရပါတယ်အဲ့ဒီလိုကျောင်းသူကျောင်းသားများကတက္ကသိုလ်ဝင်နဲ့စာမေးပွဲဖြည့်ဆည်းနေမှုများကိုမြို့နယ်ပညာရေးကြီးကြံမှုကော်မတီဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးဘူးဦးကျော်တဲထုနဲ့မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဖွဲ့ဝင်များဖြစ်ကြသောတနင်္သာရီတန်းနယ်မှဘုံမှုထက်ကိုကိုဝင်မြို့နယ်ရက်တက်ဖွဲ့မှုရာရီရဲမှုမင်းအောင်မြို့နယ်ပညာရေးမှုဦးခစောတို့ကလိုက်လံကြည့်ရှုဆဲဆွေးရတော့စာစည်းထံသာအတွင်းလွတ်အပ်သည့်များကိုဖြည့်ဆည်းဆောင်ရွက်ပေးကြောင်းသိရှိရပါသည်အတကတနင်္သာရီစာစည်းထံသာတက္ကသိုလ်ဝင်စာမေးပွဲမှာအတွက်တင်မှအကြောင်းသူကျောင်းသားပေါင်း208ဦးဖြည့်ဆိုရန်စည်းရရှိတဲ့အနေနဲ့149ဦးလာရောက်ဖြည့်ဆိုပြီးအလတ်တို့အတွက်နှစ်မှာဖြည့်ဆိုရန်16ဦးစည်းရရှိတဲ့အနေနဲ့12ဦးလာရောက်ဖြည့်ဆိုကြောင်းအတွက်ခုနှစ်မှာစည်းရရှိ12ဦးရှိရာဖြည့်ဆိုရန်ပြဲကွဲမှုမရှိကြောင်းတို့ပါ၍ဖြည့်ဆိုရဆေးရှိအကြောင်းသူကျောင်းသားပေါင်း236ဦးရှိတဲ့အနေနဲ့အမှန်တကယ်183ဦးလာရောက်ဖြည့်ဆိုကြရာ63ဦးမှာဖြည့်ဆိုရပြက်ကွက်ခဲ့ကြောင်းဖြည့်ဆိုမှုရခိုင်နှုန်းမှာ 93.31% ဖြစ်ပြီးပြက်ကွက်မှုရခိုင်နှုန်းမှာ 26.69% ရနှုန်းဖြစ်ကြောင်းစူပါတက္ကသိုလ်ဝေစာမေးပွဲအဆင်ပြေအချင်းစွာကျင်းပဖြည့်ဆိုနိုင်ဖို့အတွက်သက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းများနဲ့လူမှုရေးဖွဲ့စည်းများကပူးပေါင်းဆောင်ရွက်ပေးလျက်ရှိကြောင်းမြန်မာပညာရေးမှုရုံးမှာသိရှိရပါတယ်ဒီတဲ့င်းကိုတနင်္သာရီမြို့နယ်ပြန်ဆက်ကနတ်သားရေးထိုင်ဝင်းကပြပူတာပါ